Hello မင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects CC 2021ထဲမှာကျွန်တော်ဒီ project အသုံးပြုတဲ့နည်းလမ်းလေးကိုရှင်းပြပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေအကျိုးတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကဲဒါဆိုရင်တော့အရင်ဆုံးကျွန်တော်တို့ရဲ့ဒီ Adobe After Effects ကိုဖွင့်ရမှာပေါ့နော် EE ဆိုတဲ့ software ကိုဖွင့်ရမယ် Adobe After Effects ကိုဖွင့်မှဖြစ်တဲ့အတွက်ဒီ desktop ပေါ်မှာရှိနေတဲ့ software ကိုဖွင့်ချင်တယ်ဆိုရင် double click နှိပ်ပြီးတော့ဖွင့်ပေးရမှာဖြစ်ပြီးကျွန်တော်တို့ဒီ desktop ပေါ်မှာရှိနေတဲ့ software တစ်ခုကိုဖွင့်ချင်တယ်ဆိုရင် one click နှိပ်ပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခု Adobe After Effects ကပွင့်လာပြီဆိုတော့ကျွန်တော်တို့ဒီနေရာမှာ home window လေးကြာလာမှာပေါ့နော် home window လေးကြာလာတဲ့နေရာမှာကျွန်တော်ကဒီတက်မှာ happy birthday ဆိုပြီးတော့ဒီ project ကိုကျွန်တော်အသုံးပြုမယ်ပေါ့နော်ဒီ project ကတငယ်ချင်းတွေရဲ့ set ထဲမှာကြတော့ကျောင်းသူကျောင်းသားတွေရဲ့ set ထဲမှာကြတော့ဒီ project ရှိနေမှာမဟုတ်ကျွန်တော်ကဒီ project ကိုအရင်လောက်ထားတဲ့ဟာလေးရှိတာပေါ့နော်အဲ့လိုမျိုးမရှိနေဘူးဆိုရင်ကျွန်တော်တို့ကနေပြီးတော့ new project အသစ်တစ်ခုယူပေးရမှာဖြစ်ပါတယ်အဲ့လိုမျိုးလေးမဟုတ်ဘူးနဲ့ကျွန်တော်တို့ကနေပြီးတော့မိမိတို့အသုံးပြုနေတဲ့လက်ရှိ project လေးတွေကိုဒါကြတော့လက်ရှိအသုံးပြုနေတဲ့ project တွေကိုသူကဖော်ပြတာပေါ့နော်ဘယ်ဒါဆိုရင်4 minutes အကိုကနေပြီးတော့ကျွန်တော်အသုံးပြုသွားတယ်ဒါဆိုရင် happy birthday က20 hours အကိုကနေပြီးတော့အသုံးပြုသွားတယ်ပေါ့နော်ဒီမှာ CC particle work က22 hours အကိုကနေပြီးတော့အသုံးပြုသွားတယ်ဆိုပြီးတော့ဒါလက်ရှိအသုံးပြုနေတဲ့ဒီ project လေးတွေကိုသူကဖော်ပြပြတာဖြစ်ပြီးတော့ဒီဘက်ကဟာလေးကြတော့ဒီဘက်မှာကြတော့အသစ် project ပေါ့နော်သို့မဟုတ်ကျွန်တော်တို့ကနေပြီးတော့ open project နဲ့နေပြီးတော့ဖွင့်မယ်ပေါ့နော်ကျွန်တော်တို့ဒီကနေပြီးတော့လည်းမတော်ဘူးကိုမှရှိနေတဲ့ project ဥပမာကျွန်တော်စီကဝယ်တဲ့ project တွေပေါ့နော်အဲ့မှာအသုံးပြုမယ်ဆိုရင်ဒီရှိပြီးသား project ပေါ့နော်အဲ့ဒီရှိပြီးသား project ကိုဖွင့်ပြီးတော့အသုံးပြုမယ်ဆိုရင် open project နဲ့တော့ပေးရမှာဖြစ်ပါတယ်ဒါကြတော့လက်ရှိအသုံးပြုနေတဲ့ project လေးတွေကိုပြန်ခေါ်သုံးတာပဲဖြစ်ပါတယ်project တစ်ခုအသစ်လုပ်မယ်ဆိုရင်တော့ new project တော့ရမယ်ဖြစ်ပါတယ်ကျွန်တော်တို့ကနေပြီးတော့ project အသုံးပြုမှာဖြစ်တဲ့အတွက် open project ကနေပြီးတော့တော့မှာဖြစ်ပါတယ်အဲ့ဒီ open project ဆိုတဲ့နေရာမှာမိမိတို့ထားတဲ့နေရာပေါ့နော်ဘယ်နေရာမှာထားလဲကွန်ပျူတာထဲမှာဆိုရင်ဥပမာကွန်ပျူတာထဲမှာဆိုရင် D drive ရှိတယ် C drive ရှိတယ် F drive ရှိတယ်ဘာ drive ညာ drive ပေါ့နော် drive တွေအများကြီးရှိနေမယ်အဲ့ဒီထဲမှာကျွန်တော်ထားတဲ့ drive ကတော့ D drive ထဲမှာဖြစ်ပါတယ်ဒီ drive ထဲမှာတခါဘေးfolder ထဲမှာလဲပေါ့နော်ကျွန်တော်က Adobe After Effects CC 2021ထဲမှာလို့ထည့်ထားတယ်အဲ့ Adobe After Effects CC 2021ထဲကိုဝင်လိုက်တဲ့အခါမှာကျတော့ folder လေးတွေအများကြီးရှိနေတယ်မိမိတို့ထားတဲ့ folder ကိုရွေးပေးရမှာဖြစ်ပါတယ်ကျွန်တော်က project ခင်တာဆိုတော့ project ထဲမှာရှိနေတယ်အဲ့မှာ project မှာတခါ number 1 project ပဲဖြစ်ပါတယ် number 1ထဲမှာဒီမှာဆိုရင်ဒါတွေးပြီပေါ့နော်ဒါ project တွေးပြီဆိုရင် open နဲ့ဖွင့်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီအဲ့ project ကပွင့်လာပြီးတော့ကျွန်တော်တို့ဒါလေးတွေပေါ်လာတယ်ဆိုရင် okay ပေးလိုက်ပါနော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီနေရာမှာဒီ project လေးတွေပေါ့နော်ဥပမာဆိုပါတော့ဒါဆိုရင်ဒါ project အစားထိုးမယ့်နေရာလေးတွေဖြစ်ပါတယ်1 2 3 4 5 6 7 8 9 10 11ပေါ့နော်ပုံစတဲ့ပုံကိုကျွန်တော်တို့အစားထိုးပြီးတော့အလုပ်လုပ်တော့ပေးရမှာဖြစ်ပါတယ်တက်တာဆိုရင်အဲ့ဒီပုံတော့စစ်တပုံကိုဘယ်လိုထည့်လို့ရနိုင်လဲပုံထဲပုံထင်းနည်းလေးတွေကိုကျွန်တော်ဖိုဒါထဲပုံထင်းနည်းလေးတွေကိုကျွန်တော်သင်ပေးတော့ဖြစ်ပါတယ်အရင်သင်ခန်းစာလေးတွေမှာကျွန်တော်အများကြီးဆက်လက်ပြီးတော့သင်ပေးထားတာရှိပါတယ်တက်တာဆိုရင်တော့ဒီနေရာမှာကြတော့အကယ်၍ဒီပုံလေးတွေဟာမိမိတို့ရဲ့ဒီ project pen တွေထဲမှာရောက်မနေသေးဘူးပေါ့နော်project pen တွေထဲမှာရောက်မနေသေးဘူးဆိုရင်ကျွန်တော်တို့ကဥပမာဆိုရပါတော့ဒီ photo ဆိုတော့ folder ဟာဒီနေရာမှာမရောက်နေဘူးကျွန်တော်ကနေပြီးတော့ဥမာရော delete နဲ့လုပ်ပလိုက်မယ်မရှိဘူးပေါ့နော်မရှိဘူးဆိုရင်ကျွန်တော်တို့ဒီနေရာမှာ double click နှိပ်ပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ် double click ပေါ့နော် double click နှိပ်မယ် double click နှိပ်ပြီးတော့ကျွန်တော်ဒီ folder တစ်ခုလုံးပေါ့နော်မိမိဒါကြတော့လေမိမိတို့ထားတဲ့နေရာကိုတောပြီးတော့ရွေးချယ်ပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီနေရာမှာဆိုရင် photos ပေါ့နော်ဒီ photos ဆိုတဲ့ folder ကိုimport folder နဲ့နေပြီးတော့ထည့်ရမှာဖြစ်ပါတယ် import folder နဲ့ထည့်လိုက်တဲ့အခါမှာကြာတော့ new composition from selection ဆိုပြီးတော့သူကတခုပေါ်လာတာပေါ့နော် new composition from selection ဒါဆိုရင် new composition from selection ဆိုရင်ကျွန်တော်တို့ကနေပြီးတော့
ရွေးချယ်ထားတဲ့ဟာနေပြီးတော့ကျွန်တော်နေပြီးတော့ composition အသစ်တစ်ခုလုံးမှလားမလုပ်လုံးမယ်မလုပ်ပေါ့နော်ကျွန်တော်တို့ကဒါကိုဆိုရင်ဒီ composition အသစ်တစ်ခုမလုပ်တော့ဘူးဆိုတော့ cancel နဲ့နှိပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုဒီချိန်မှာဒါဒီ photo လေးတွေကဝင်တော့ပြီပေါ့နော် photo လေးတွေကဝင်တော့ရဆိုရင် number စင်တွေပေးလို့ရပါတယ် number စင်ပေးမှဖြစ်တဲ့အတွက်ကျွန်တော်တို့ပေးပုံပေးနည်းအားဒီမှာright click ထောက်ပြီးတော့ rename ပေါ့နော် rename ဝင်လို့ပဲနာမည်ပေးမယ် enter ခေါက်မယ်ပေါ့နော်အဲ့လိုမျိုးလေးပေးလို့ရသလိုကျွန်တော်ကနေပြီးတော့ဒါ enter ခေါက် 2 enter ခေါက်enter ခေါက်3 enter ခေါက်အောက်ကိုဆင်းမယ် down arrow နဲ့ enter ခေါက်4 enter ခေါက် down arrow နဲ့အောက်ကိုဆင်းမယ် enter ခေါက်5ဒီလိုမျိုးပဲပေးလို့ရပါတယ်အောက်ကိုဆင်းမယ်ဆိုရင်တော့ဘာနဲ့ဆင်းမလဲဆိုတော့ down arrow နဲ့ဆင်းပေးရမှာဖြစ်ပါတယ်နာမည်ပေးချင်တယ်ဆိုရင် enter ခေါက်နာမည်မိမိတို့ကြိုက်နေတဲ့နာမည်ကိုရွေးမယ်6 enter ခေါက်နော်6ပေါ့နော်အောက်ကိုဆင်းမယ်ပြီးရင်ဒီမှာဆိုရင်7ပြီးရင်အောက်ကိုဆင်းမယ်enter ခေါက်မယ်enter ခေါက်မယ်8ပေါ့နော် enter ခေါက်အောက်ကိုဆင်းမယ်အောက်ကိုဆင်းပြီးတော့ကျွန်တော်ကနေပြီးတော့ဒီနေရာမှာ enter ခေါက်တဲ့အခါမှာ enter နှစ်ခုပါတယ်အဲ့ဒီကျွန်တော်တို့ typewriter key နာ enter ကိုခောက်ပေးရမှာဖြစ်ပါတယ်9 enter ခောက်ပြီးရင်သူ့ကိုအောက်ကိုပြင်ဆင် enter ခောက်10 enter ခောက်အောက်ကိုပြင်ဆင်11 enter ခောက်11 enter ခောက်အောက်ကိုပြင်ဆင် enter ခောက်12ဒီလိုမျိုးပဲနာမည်ပေးလို့ရပါတယ်ပြီးရင်တော့ကျွန်တော်တို့ကနေပြီးတော့ဒီပုံလေးတွေကိုဒါ image 1ဆိုတဲ့နေရာမှာဆွဲထည့်မယ်ဒါလွှဲပါတယ်ပြီးရင် keyboard ပေါ် S ကိုနှိပ်ပါတယ် keyboard ပေါ် S ကိုနှိပ်ပြီးတော့အကြီးအသေးလေးတွေလုံတော့ပေးရမှာဖြစ်ပါတယ်ကဲဒီလိုမျိုးရလာပြီဆိုရင်ပုံတစ်ပုံရလာပြီဆိုရင် number 2ဒီ number 1ကိုပေးမှာပေါ့နော် number 2ကိုတော့ပါမယ် number 2မှာလည်းဒီလိုမျိုးပဲ number 2ပုံကိုထည့်မယ် keyboard ပေါ် S ကိုနှိပ်ပါမယ် keyboard ပေါ် S ကိုနှိပ်ပြီးတော့ကျွန်တော်ကမိမိတို့လိုချင်တဲ့နေရာကိုဆွဲထည့်မယ်ဆွဲထည့်ပြီးမှ2ကိုပေးမယ်ပြီးရင်3ပေါ့နော်3မှာလည်းဒီတိုင်းပါပဲ3မှာလည်းကျွန်တော်ကနေပြီးတော့မိမိတို့လိုချင်တဲ့ဒီဓာတ်ပုံ3ဆိုရင်3ပုံကိုဆွဲထည့်မယ် keyboard ပေါ် S ကိုနှိပ်ပါလား keyboard ပေါ် S ကိုနှိပ်ပြီးတော့ကျွန်တော်ကနေပြီးတော့သူ့ကိုပြန်ပိတ်ပါမယ်number 4ပေါ့နော် number 4 number 4ကိုလည်းကျွန်တော်က number 4ဓာတ်ပုံကိုထည့်မယ် keyboard ပေါ် S ကိုနှိပ်မယ်ဒီတိုင်းပဲဒီမှာရပြီ number 4ပိတ်မယ်ဆိုရင် control W နဲ့ပိတ်လို့ရပါတယ် number 5ကိုလည်းဒီမှာဆွဲထည့်လိုက်မယ် keyboard ပေါ် S ကိုနှိပ်ပါမယ်keyboard ပေါ် S ကိုနှိပ်ပြီးတော့ control W နဲ့ပိတ်ပါမယ်ပြီးရင် number 6မှာလည်းသူ့ကိုအောက်ကိုဆွဲချမယ် keyboard ပေါ် S ကိုနှိပ်မယ် keyboard ပေါ် S ကိုနှိပ်ပြီးတော့အောက်ကိုဆွဲချမယ် keyboard ပေါ် control W ကိုနှိပ်ပါတယ်number 9 keyboard ပေါ် S ကိုနှိပ်ပါမယ်အကြီးသေးလောက်ပါမယ် control W နဲ့နှိပ်ပါမယ် number 8မှာလည်းဒီလိုပဲ number 8မှာလည်းကျွန်တော်ကနေပြီးတော့ number 8ဓာတ်ပုံကိုဆွဲထည့်မယ် number 8 composition မှာ number 8ဓာတ်ပုံကိုဆွဲထည့်ပြီးတော့ကျွန်တော်တို့လိုတဲ့နေရာကိုဆွဲချမယ်ဆွဲချတဲ့အခါမှာအပေါ်အောက်ဆွဲချရှင်နေဆိုရင် keyboard ပေါ် shift key လေးကိုနှိပ်ပြီးတော့တစ်ဖြောင်းတွေဆွဲချလို့ရပါတယ်ပြီးရင်တော့ control W နဲ့ပိတ်လို့ရပါတယ်ဒါတွေကိုပိတ်ချင်တယ်ဆိုရင် control W နဲ့ပိတ်တော့လို့ရတာပေါ့နော်ပြီးရင် number 9မှာလည်းဒီလိုပါပဲသူ့ကိုအောက်ကိုဆွဲချမယ်အောက်ကိုဆွဲချပြီးတော့ keyboard ပေါ် S ကိုနှိပ်မယ် keyboard ပေါ် S ကိုနှိပ်ပြီးတော့သူ့ကိုအောက်ကိုဆွဲချမယ်ဒီတိုင်းပေါ့နော်ပြီးရင်ဒီ composition ကပိတ်ရှင်နေဆိုရင် control W နဲ့ပိတ်ပေးရမှာဖြစ်ပါတယ် number 10မှာလည်းဒီလိုပဲ number 10ဓာတ်ပုံကိုဆွဲထည့်မယ် keyboard ပေါ် S ကိုနှိပ်မယ် keyboard ပေါ် S ကိုနှိပ်ပြီးတော့ကျွန်တော်အောက်ကိုဆွဲချလိုက်မယ်ပြီးရင် control W ကိုနှိပ်ပါတယ်ပြီးရင်နောက်ထပ် number 7ပေါ့နော် number 7ကိုအောက်ကိုဆွဲချမယ် keyboard ပေါ် S ကိုနှိပ်ပါမယ် keyboard ပေါ် S ကိုနှိပ်ပြီးတော့ကျွန်တော်အောက်ကိုဆွဲချပေးပါမယ် control W နဲ့နှိပ်ပါမယ် control S နဲ့စစ်ပါမယ်ပြီးပြီဆိုရင်သူ့ကိုကျွန်တော်တို့ဒါကိုလုံးမှာဖြစ်တဲ့အတွက်သူ့ကိုဒီ play မှာဖြစ်တဲ့အတွက် quarter နဲ့နေပြီးတော့run preview play ကြည့်ပါမယ် run preview play ဖို့အတွက် keyboard ပေါ် home key ကိုနှိပ်ပါမယ်အစားကိုလာပါမယ်ပြီးရင်keyboard ပေါ် space bar ကိုနှိပ်လိုက်ပါ space bar နှိပ်လိုက်လို့ရှိရင်ဒါကြတော့ဒါဖြစ်ပေါ့နော်သူက play နေပြီဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီနေရာမှာဒီလိုမျိုးအနေထားလေးပေါ့နော်ဓာတ်ပုံလေးတွေကိုအစာထိုးထည့်ပြီးသွားပြီဖြစ်ပါတယ်ကဲအဲ့လိုမျိုးဆိုရင်ကျွန်တော်တို့ကနေပြီးတော့
ကဲဒါဆိုရင်တော့အခုကျွန်တော်တို့သူ့ကိုပလဲကြည့်ပါမယ်ဟောဒီနေရာမှာဆိုရင် your text here happy birthday 2014ဆိုပြီးတော့ဒါဒီ game moon ပေါ်မှာစာသားလေးရှိနေပါတော့အဲ့စာသားလေးကိုကျွန်တော်တို့ကနေပြီးတော့ပြောင်းကျင်တယ်စာသားလေးကိုပြောင်းကျင်တယ်ဆိုရင်ဘယ်မှာတော့ပြောင်းအောင်မလဲဆိုတော့ဒီကျွန်တော်တို့ဒီနေရာမှာအရင်ဆုံးကြည့်မယ်စာသားပြောင်းမဲ့နေရာရှိလာပါတော့ဒီ final 001ထိကိုဝင်ကြည့်ပါမယ် double click နှိပ်မယ် double click နှိပ်ပြီးတော့ကျွန်တော်တို့ဒီနေရာရောက်တော့တာပေါ့နော်ဒီနေရာရောက်တော့လို့ရှိရင်ဒီနေရာမှာသူ့ကိုစာရေးထားတဲ့နေရာကိုရှာကြည့်ရမယ်ပေါ့နော်စာရေးထားတဲ့နေရာဆိုပါတော့ဒီဟာလေးပေါ့နော်ဟောဒီမှာတွေ့ပြီပေါ့နော်တွေ့ပြီဆိုတော့အဲ့ text ထဲကိုဝင်မယ် double click နှိပ်ပြီးတော့ဝင်မယ်ဒီကနေပြီးတော့ဝင်လို့ရတယ်ပေါ့နော်အဲ့လိုမျိုးဝင်လို့ရသလိုဒီ edit ဆိုတဲ့ဟာလေးမှာပေါ့နော်ဒါကြတော့ဓာတ်ပုံထည့်မယ်ဒါစာထည့်မှာပေါ့နော် text ထဲကိုထည့်ဝင်ပါမယ် double click နှိပ်ပြီးတော့ဝင်လို့ရပါတယ်အဲ့လိုဆိုရင်တော့တစ်ခါတည်းဒီမှာစာရေးလို့ရပြီပေါ့နော်double click နှိပ်ပြီးတော့ရေးလို့ရပါတယ်စာရေးတာဒီမှာဆိုရင်happy birthday ပေါ့နော်ဥမာဒီမှာဆိုရင်ဒါမိမိတို့ကျန်တဲ့နာမည်ပေါ့ဒါဒီမွေးနေ့ပွဲရဲ့မွေးနေ့ရှင်နာမည်ကိုဒီမှာထည့်လို့ရပါတယ်ကဲဒါဆိုရင်တော့ဥပမာဒီမှာနာမည်တစ်ခုပေးလိုက်မှာပေါ့နော်ဥမာမောင်နေတိုးပေါ့မိမိတို့ကြိုက်တဲ့နာမည်ကိုထည့်လို့ရတယ်ဥမာပြည့်စုံအောင်ဆိုရင်ပြည့်စုံအောင်ပြည့်စုံဦးဆိုရင်ပြည့်စုံဦးပေါ့နော်နေတိုးဆိုရင်နေတိုးပါညာပေါ့နော် happy birthday ဒီမှာဆိုရင်ခုနှစ်ကိုထည့်မယ်ခုနှစ်ကကြတော့2021ဆိုရင်2021ပေါ့နော်ဒါကြတော့စာကိုချိန်တဲ့နေရာလေးဖြစ်ပါတယ်ဒါကြတော့မြန်မာလိုလေးရေးလို့ရသလိုအင်္ဂလိပ်လိုလေးရေးလို့ရပါတယ်အင်္ဂလိပ်လိုရေးရှင်နေဆိုရင်ဒီတိုင်းရေးလိုက်ပြီးတော့မြန်မာလိုရေးရှင်နေဆိုရင်သူ့ကို control D လေယာပေါ်ထားပေးလိုက်ပါကဲပြီးရင်အင်္ဂလိပ်ကိုရလုံးလေးမိတ်ထားပါမယ်ဒါမြန်မာကိုကြမြန်မာလိုရိုက်မှဖြစ်တဲ့အတွက် double click နှိပ်မယ် double click နှိပ်ပြီးတော့ select မှတ်မယ် select မှတ်ပြီးတော့ကျွန်တော်တို့ဒီနေရာမှာ font ကိုရိုက်ရှာပေးရမှာဖြစ်ပါတယ်ဥပမာဆိုပါတော့ကျွန်တော်ကရမင်း font နဲ့နေပြီးတော့အသုံးပြုမယ်ရမင်းမှာတခါမိမိတို့ကြိုက်တဲ့ရမင်း J001 ပေါ့နော် J001 ကိုတော့မယ်ပြီးရင်ကျွန်တော်တို့အဲ့နေရာမှာဥမာပေါ့နော်နာမည်တစ်ခုခုပေါ့ဒါမွေးနေ့ရှင်နာမည်ကိုပေးမယ်မောင်ပြည့်စုံကျော်ပေါ့နော်ပြီးရင်အောက်မှာhappy birthday ပေါ့နော် happy birthday ပျော်ရွှင်သောမွေးနေ့ပေါ့ပျော်ရွှင်သောမွေးနေ့ပေါ့ happy birthday ဆိုတော့နော်မြန်မာလိုပြီးရင်ဒီအောက်မှာကြတော့ဆိုပါတော့နော်ဒီ2021ဒါမျိုးပါပဲ2021ခုနှစ်ရလရထိမယ်ဆိုရင်ထည့်လို့ရပါတယ်ကိုမိမိတို့ကြိုက်တဲ့လိုမျိုးဒါရေးလို့ရပါတယ်ပြဿနာလုံးဝမရှိဘူးပေါ့နော်ပြီးရင်တော့ control S နဲ့နေပြီးတော့ save ပေးရမှာဖြစ်ပါတယ်ပြီးရင်ဒီ characters ကပြီးတော့ဖြစ်ပါတယ်ဟောဒီနေရာမှာသူကစာပေါ်နေဖြစ်ပါတယ်နော်ကဲပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီသချင်းလေးတွေပေါ့နော်သချင်းလေးတွေထည့်မှာပေါ့နော်သချင်းလေးတွေထည့်မယ်ဆိုတော့သချင်းမိမိတို့မှာရှိတဲ့သချင်းလေးကိုဒီမှာဆွဲထည့်လိုက်ပါနော်ဥပမာကျွန်တော်ကနမူနာလေးဆွဲထည့်ပြပါမယ်ဒီမှာဥပမာသချင်းဖိုင်တစ်ဖိုင်တော့ရွေးပေးရမှာပေါ့နော်တရှင်းဖိုင်ကမိမိတို့မှာဘယ်နာမှာရှိနေလဲရှိတဲ့နေရာကနေပြီးတော့အရင်ဆုံးတော့ယူမယ်စူပေါင်းတရှင်းဖိုင်များပေါ့နော်အဲ့ဒီကဒါမွေးနေ့ဆိုရင်လည်းမွေးနေ့တရှင်းပေါ့နော်အဲ့ဒါကြတော့လေကိုပေါ်မှာမူတည်ပြီးတော့ကိုကဒီမွေးနေ့တရှင်းဆိုရင်မွေးနေ့တရှင်းလေးတွေရွေးထားပေးရမယ်နောက်ပြီးတော့ဒီဟိုပေါ့နော်တခြားအမင်္ဂလာဆောင်ဆိုရင်လည်းမင်္ဂလာဆောင်တခြင်းလေးတွေကိုရွေးထားပေးရမှာဖြစ်ပါတယ်ဒါမျိုးလေးတွေပေါ့နော်ရွေးပြီးတော့ကျွန်တော်တို့တွေအသုံးဝင်တဲ့နေရာတွေမှာအသုံးလိုတဲ့နေရာလေးတွေမှာထည့်ပြီးတော့အသုံးပြုဖို့အတွက်တခြင်းလေးတွေရွေးပါနော်ဥပမာဒီမှာဆိုရင်တော့ကျွန်တော်နမူနာလေးတစ်ပုတ်လောက်ဒီကနေပြီးတော့ရွေးပြီးတော့ထည့်ပေးမယ်
ဒါလောလောဆယ်ကျွန်တော်မှဒီမှာမွေးနေ့မွေးနေ့တခြင်းကမရွေးထားတဲ့အတွက်တပုတ်ပေါ့နော်ဒီကနေပြီးတော့တပုတ်ကိုဒီ live ဟိုပါပေါ့နော်ဒီတခြင်းလေးတပုတ်ကိုယူလိုက်မယ်ယူလိုက်ပြီးတော့ကျွန်တော်ကအဲ့ဒီ project ထဲမှာတော့ထည့်ပေးရမှာဖြစ်ပါတယ်project ကကြတော့ကျွန်တော်ဒီ project ထဲမှာဒီ project ထဲမှာထည့်မယ်ဒီ project ထဲမှာဒါတခြင်းဆိုပြီးတော့ပေါ့နော် song ပေါ့ SONG song တခြင်းဆိုပြီးတော့ထည့်လိုက်မယ်ဒီနေရာမှာပေါ့နော်ဒီတခြင်းလေးကိုကျွန်တော်တို့ကနေပြီးတော့ Adobe After Effects ထဲကိုဆွဲထည့်မှာပေါ့ဒါမွေးနေ့သရှင်လို့ပဲဒါသဘောထားမယ်ပေါ့နော်အဲ့ဒီရှင်းလေးကိုလည်းကျွန်တော်တို့ကနေပြီးတော့ဒီတိုင်းဖိုဒါလေးထဲမှာ SONG song ပေါ့နော်ပြီးရင်သူ့ကိုအဲ့ဒီရှင်း file တစ်ဖိုင်လုံးကိုအောက်ကိုဆွဲထည့်လိုက်မယ်ကြည့်တာဆိုရင်တော့အဲ့ဒီရှင်းလေးကဒီနေရာကိုရောက်ရှိတော့မှာဖြစ်ပါတယ်ဒါတကယ်လို့ပေါ့နော်ကျွန်တော်ပလင်းနေတဲ့ဒီ project ကိုရမယ်ဆိုရင် keyboard ပေါ်အားဆိုရင်ကျွန်တော်တို့ရဲ့ space bar ကိုနှိပ်ပြီးတော့လည်းရဲလို့ရတယ်လို့ကျွန်တော်တို့ရဲ့ဆက်ပြီးတော့ပလေးကြည့်မယ်ဆိုရင် keyboard ပေါ်က space bar ကိုနှိပ်ပြီးတော့ဆက်ပြီးတော့ပလေးလို့ရပါတယ်ဒါကြတော့ဒါကျွန်တော်မှရှိတဲ့သရှင်လေးတစ်ပုဒ်ကိုနမူနာအလွယ်ပေါ့နော်နမူနာထည့်ပြတာပဲဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီသရှင်ကိုကျွန်တော်ကမကြိုက်ဘူးပေါ့နော်မကြိုက်ဘူးဆိုရင်သူ့ကိုဘယ်လိုဖြတ်လို့ရလဲပေါ့နော်ဘယ်လိုဖြတ်လို့ရလဲဆိုတော့သူ့ကို delete နဲ့ဖြတ်လို့ရပါတယ် delete keyboard ပေါ်ဆိုရင် delete ပေါ့နော် delete နဲ့ဖြတ်လို့ရဆိုတော့ဒီပေါ်မှာ right click ထောက်မယ် right click ထောက်ပြီးတော့ဒီမှာ delete ရှိလာပေါ့နော်ကျွန်တော်ကြည့်အောင်ဒီနေရာမှာ delete မရှိလို့ရှိရင်သူ့ကိုright click ထောက်လို့ဖြတ်လို့မရဘူးပေါ့နော်သူ့ကို keyboard ပေါ်က delete ဖြတ်မယ်သို့မဟုတ် edit ကနေပြီးတော့ clear လုပ်မယ်ပေါ့နော် edit ကနေပြီးတော့ clear လာလုပ်လို့ရတယ် keyboard ပေါ်ဆိုရင် shortcut က delete ပေါ့နော်ကဲသူ့ကိုဖြတ်လိုက်တယ်ပြီးမှနောက်ထပ်သချင်းတစ်ပုဒ်ကိုအစားထိုးမယ်ဆိုရင်ဒီတိုင်းပဲအစားထိုးပေးသွားမှာဖြစ်ပါတယ်ဥပမာမွေးနေ့သချင်းဆိုရင်မွေးနေ့သချင်းမင်္ဂလာဆောင်သချင်းဆိုရင်မင်္ဂလာဆောင်သချင်းပေါ့နော်ကိုကမွေးနေ့ project ကိုလုပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမွေးနေ့ရှင်နဲ့နေပြီးတော့ပတ်သက်တဲ့သချင်းလေးကိုပဲကျွန်တော်တို့ကဒီ project ထဲမှာထည့်ပြီးတော့အသုံးပြုပေးရမှာဖြစ်ပါတယ်ဒါဆိုရင်တော့ဒီAdobe After Effects project မှာဒါပထမဆုံး project သင်ခန်းစာဖြစ်ပါတယ်เนาะကျွန်တော်ဒီမှာဆိုရင်project တွေအများကြီးရှိတဲ့အထက်ကကျွန်တော် Happy Birthday project တစ်ခုကိုကျွန်တော်ဒီ video သင်ခန်းစာ file လေးထဲမှာနမူနာလုပ်ပြပေးတာပဲဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီကျွန်တော်တို့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးဖြင့်အားပေးနိုင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကွန်ပျူတာနည်းပညာများအားလုံးတိုးတက်နိုင်ကြပါစေ